အဋ္ဌိကြောင့်တရား၅ပါးပြောနေပါတယ်နော်အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုပြီးတော့အဋ္ဌိကြောင့်တရား၅ပါးရှိတယ်ထိုအဋ္ဌိကြောင့်တရား၅ပါးစုံကြည့်ပြီးသွားပြီးဆိုကြစို့နော်စုံကြည့်သွားတဲ့အချိန်ခါမှာအဝိဇ္ဇာတဏှာဥပါဒံတို့ကကိလေသာဝတ်သင်္ခါရနဲ့အကံကကမ္မဝတ်ဖြစ်ပါတယ်ကိလေသာဝတ်ကိုအခြေခံ၍ကမ္မဝတ်ဖြစ်ပုံကမ္မဝတ်ကိုအခြေခံ၍ဝိပါကဝတ်လို့ခေါ်ဆိုအပ်တဲ့ပဋိသင်္ဍေခန္ဓာ၅ပါးအစရှိသောဘဝတလျောက်မှာအထက်ကျောက်ဖြစ်ပေါ်နေတဲ့ဝိဘက်ခန္ဓာ၅ပါးတို့ဖြစ်ပေါ်ဘုံကုယောဂဝဆရာပုဂ္ဂိုလ်ကမြင်အောင်ဆက်ပြီးရှုရမယ်ရှုတဲ့ခြင်းကကြတော့ဘုန်းကြီးတို့နားလည်လည်အောင်သင်ပေးတဲ့စနစ်ကလေးတစ်ခုကတော့ယောဂမထံကိုသတိတကျသိသိတတ်တဲ့ပုဂ္ဂိုလ်ရှုဖို့တတ်တဲ့ပုဂ္ဂိုလ်အဖို့ခရယဝတုကိုမိတွယ်ရင်ဖြစ်ပေါ်နေတဲ့စိတ်ကြောင့်စိရိစယုံများတဖောဖောဖြစ်နေတာကိုဉာဏ်နဲ့မြင်သလိုအလားတူပဲဒီကမ္မတ္တိကိုရှာဖွေတွေ့ရှိတဲ့သရောကောင်းတို့ကဒီကမ္မတ္တိကြောင့်ပရိသန္ဓေကလလယေကြီးအခိုက်မှကမ္မဇယုတ်တည်သုံးမှုပရိသန္ဓေကလလယေကြီးကဇက်၍ကမ္မဇယုတ်တည်တဖောဖောဖြစ်နေဘုံကိုမြင်အောင်လှမ်းကြည့်ရပါတယ်အကဲဒီကံကြောင့်ကမ္မဇယုတ်တည်ဖြစ်နေတာကိုမမြင်ဘူးဆိုရင်နောက်ထပ်ကံတကုအထက်မှရှာဖွေဖို့လိုတယ်ဘာဖြစ်လို့လဲမိမိတို့ရဲ့မရဏတဏ္ဍအချိန်ကမှာအကျိုးပေးနေတဲ့ကံကိုရှာဖွေတဲ့အချိန်ကမှာမတိကြလို့လို့ယူဆရပါတယ်ဘာဖြစ်လို့မတိကြလဲလို့မေးရင်တော့တခါတည်းရန်ကံဒီကအလူရဖြစ်တတ်ပါတယ်အကျိုးပေးမဲ့ကံဒီကဒေဂဏိကလာမှာအစုလိုက်အပြုံလိုက်လာပြီးတိုးဝင်နေတတ်တယ်ထိုထဲမှာယောဂီပုဂ္ဂိုလ်ကကံတစ်ခုကိုလှမ်းပြီးအာရုံယူပြီးကာမတ္တိကိုရှာဖွေလိုက်တဲ့အခါဒီကာမတ္တိကပရိသန္ဓေအခါမှာအကျိုးမပေးတာတွေ့ခဲ့ရင်နောက်ထပ်ကာမတ္တိတစ်ခုကိုထပ်မံရှာဖွေဖို့လိုတယ်ရှာဖွေလို့တွေ့ရှိတဲ့အချိန်ကမှဒီကာမတ္တိကြောင့်ပရိသန္ဓေကလယေကြီးအခိုက်မှာကမဇယုတ်တိထင်ရှားဖြစ်ပြီဆိုတာတွေ့ခဲ့ရင်သို့မဟုတ်ရှာဖွေတဲ့အခါမှာအခက်အခဲအနည်းငယ်ရှိနေခဲ့မယ်ဆိုရင်မရဏတဏ္ဍသောအချိန်ကမှနောက်ဆုံးထင်သွားတဲ့ကံအာယုံတော့မဟုတ်ကမ္မနိမိတ်အာယုံဒီဘာအာယုံလဲဒါကိုထပ်မံပြီးဆန်းစစ်ရပါတယ်ဒီကံကအကျိုးပေးပြီဆိုတာသိခဲ့ရင်မရဏတဏ္ဍအချိန်ကမှနောက်ဆုံးထင်သွားတဲ့ဒီအာယုံဟုတ်မဟုတ်ဆန်းစစ်လိုက်တော့မရဏတဏ္ဍသောရဲ့အာယုံကလည်းဒီကံအာယုံတော့မဟုတ်ကမ္မနိမိတ်အာယုံပဲဖြစ်တယ်ပရိသန္ဓေရဲ့အာယုံကလည်းဒီကံအာယုံတော့မဟုတ်ဒီကမ္မနိမိတ်အာယုံဖြစ်တယ်ဆိုရင်တော့ဒါသိကြသွားပြီเนาะဂတိနိမိတ်ခင်တဲ့အခါမှာလည်းပုံစံတူပါပဲဒီတော့မရဏတဏ္ဍဆိုရင်အာယုံနဲ့ပရိသန္ဓေဝင်စစ်တီတို့ရဲ့အာယုံဒီအာယုံချင်းတူညီနေပြီဆိုလို့ရှိရင်တော့ဒီအကျိုးပေးတဲ့ကံမှန်သွားပြီလို့ယူဆရပါတယ်เนาะအဲ့ဒီအခါကျတော့မှဝိဇ္ဇာဖြစ်ခြင်းကြောင့်ပရိသန္ဓေကမ္မဇယုတ်ဖြစ်အဝိဇ္ဇာကအကြောင်းတရားပရိသန္ဓေကမ္မဇယုတ်ကအကျိုးတရားတဏှာဖြစ်ခြင်းကြောင့်ပရိသန္ဓေကမ္မဇယုတ်ဖြစ်တဏှာကအကြောင်းတရားပရိသန္ဓေကမ္မဇယုတ်ကအကျိုးတရားဥပါဒံဖြစ်ခြင်းကြောင့်ပရိသန္ဓေကမ္မဇယုတ်ဖြစ်ဥပါဒံကအကြောင်းတရားပရိသန္ဓေကမ္မဇယုတ်ကအကျိုးတရားသင်္ခါရဖြစ်ခြင်းကြောင့်ပရိသန္ဓေကမ္မဇယုတ်ဖြစ်သင်္ခါရကအကြောင်းတရားပရိသန္ဓေကမ္မဇယုတ်ကအကျိုးတရားကံဖြစ်ခြင်းကြောင့်ကမ္မဇယုတ်ဖြစ်ကံကအကြောင်းတရားကမ္မဇယုတ်ကအကျိုးတရားပရိသန္ဓေကမ္မဇယုတ်ကအကျိုးတရားဒီလိုအကြောင်းနဲ့အကျိုးသိသိရပါတယ်အဲ့ဒီဉာဏ်ကိုပြည့်စည်ရပရိကဉာဏ်အကြောင်းတရားနဲ့အကျိုးတရားတွေကိုသိသိတဲ့ဉာဏ်လို့ခေါ်တယ်အလားတူပဲမိမိစွမ်းအားရှိသလားအတိတ်အစစမှဒီပိစုပန်ပိစုပန်မှဒီအနာကဆုံးသည့်အထိအကြောင်းတရားအကျိုးတရားတွေကိုပုံစံတူနှိမ့်ပြီးသိသိရပါတယ်အတိတ်အစစစွမ်းနေတယ်များလို့ပြောရခြင်းကတော့သန္ဓရာခိကအလွန်ရှည်လျားလာတော့အတိတ်သန္ဓရာတလျောက်မှဖြစ်ပေါ်ခဲ့တဲ့အကြောင်းတရားအကျိုးတရားတွေကိုဂုံဆိုင်အောင်တာဝကတုအနည်းဖြင့်ပဲလို့မှမသိသိနိုင်ဘူး။ဒါကြောင့်မိမိစွာအကြည့်တလို့နဘောသုံးဘောစတဲ့သိသိရင်လည်းလုံလောက်တယ်လို့ခွန်ကြီးတို့ကတော့ယူဆပါတယ်။ဘာကြောင့်လဲ။ဘာကြောင့်ဒီလိုသိသိနေရတယ်ဆိုတော့အထက်ကရာကြီးများကလည်းအနည်းနေစီပြီးပစ္စယစီဝပစ္စယသမုပ္ပန္နဓမ္မာသအနာဂတိပြီးဣတရဟိပြီးပစ္စယစီဝပစ္စယသမုပ္ပန္နဓမ္မာသတတောဥဒ္ဒံတတဝပုဂ္ဂလောဘာနာတိသုဒ္ဓသင်္ခါရပုံသောဧဝတိတိတုအတ္တတုကေကံဝိတရတိအယံဘာနာဝိပါဒနာသင်္ခါရတံလေခဏညာတပရိညာနာမဆိုပြီးဒီလိုဖွင့်ထားတယ်။အတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပိစုံပန်ကြည့်တော့လေအကြောင်းတရားနဲ့အကျိုးတရား
naga jido le, ajau dia ni ajau dia bersih le, ada naga bisu bangkalan dong madu naik, ajau dia azu abah ni ajau dia azu bohman loy, mili bohgonda dua ratus dua puluh miam masih busur aku nyanyi mad bolaji bolabi, bolare jengah jero madu bohgo ya adi nyanyi bapil le, ajau dia ni ajau dia di gunting karaja lukhobare. Dengar dia asu bonda terdahsi resure dinya amianga wibadnanya asu ga ayokede. Dengar dia ni ko kau so bencam mada dade nyada berinya mire nyada berinya sekan sabilo sulubare. Tuhan gajah mat nyada berinya sekan tu saya. Tuhan nyada berinya sekan saya edo ada imale ajau dia ni ajau dia bersih deh lu. Dengi dapat malu bula lu ada. Adik malay ajar dia ni ajar dia belu, dengi dia pun lu ayen. Nampak adik itu tak subur, malu gula, lu ani deh, no? Saya adik ajar dia ni jauh, saya adik mah ajar dia tinjam si bongko mi on cuar. Lalu pun saya adik ajar orang ni ajar dia ni jauh, besok bang ajar dia si bong, besok bang tu orang ni ajar dia ni jauh. Tanda lagi masuk di bus solusian, nak naga ajar dia ni tinjam si bongko. Mama adik tinjam tinjam si goreng ni fadun fadun mi on cuar, barai. Eri juga niya abengo perinya nega biaya niya dah perinya. Wibadna niya ni ni biaya na bisa periga niya sebiji lekor. Widau di sekarang ya jora kengka widerna widau di sekarang pibar. Airo yang ini bongoga eri lo ajau dia ni ajau dia go eri naga bisa bangkala doba aduh mateng di bibi suyi si desen debi balu adre di bangha boleh. Nyata apa yang lakukan ada tapi tu berapa tambah mah? Siapa keliru siapa barai? Di siapa keliru kan? Kalau ajau dia ni ajau dia kan? Sesapi dari dada bego dia mah sulu jadi siapa di lepas? Perisian mau bantu bantu dia ni kau mesti dari dada ini. Tapi kalau lakukan ada tapi tu berapa tambah siapa kau belum mah nama le? Nama? Nama le ni ni aduh punyur nyata apa yang boleh? Kalau ajau dia ni ajau dia ni kau dari bila cingkan jamah? Lagana rada bisu berapa dani apa yang dia ni dengi bongko tamam bimbian tempe barai. Pondal itu ku topja mesuhi, seku ajida mesuja baru seku batada. Rumah mi gadaraha muda batada lagana seku sobi jilu Brahma dani pun tar. Rumah mi gadaraha rumah yang sesu yang kacengah tay dan do sesu yang kadi pisi yang kadi pisi yang kau yang aduh tay dan ni do. Buddha berada lekana budiu dari lima doya jili ni deh tu bawa dari seku ye tu bawa lekana seku berada ya tu bawa lekana. Tiada yang ini bawa kan di suku ni berada lo sih seku dah dekat kelal lo yusai ada. Mialu masa seku dah dekat kelal sih deh niyalu gopoh no lama biro dengi jiba. Dari lima sahbi mialu enggak sih jiba kelal amau ni dua biso jazok no. Ini juga jinnya ni kalau amon jago kau dekannya ni tapi kerja sepiaji mah. Jinnya ni kalau amon dah ima berdui abah desa waya wana ganda rada oza zivida berada ajida sobiro segusil. Ini semua kau berada korai ajida kli kau berhama dengsilah. Niza yato mukhalan amah dengsilah yoga amyazuya yubayo ayang kosambi ayu yuji mah. To yubayo ayangga di ajida malabi yekang kaya. Tu ajida ni seku berada pide, seku ajida. Hari seku ajida barek yoga lagu seku datuk agalalu korai. Dia ni ni amal seku ajida ga agamnya. Yubayo ayangga labi di ajida ku mekaiye. Di ajida di gaya ajida pichen pichen. Papi lo le. Mesti amal seku ajida seku berada gaya ajida gaya berada. Sobi berada yo namyoshi ni lo pichen barek. Saku berada, saku ajida kalau jinir eh mungli ber, saku ajida barai kalau jinir eh yoga mungli ber, kaya berada barai eh mungli kalau jinir eh yoga mungli ber, jinir yoga mung nak kau ber, ajida kalau saku ajida ber, saku dah dega kalau ber, ajida kaya ajida ber, kaya dah dega kalau ber, ni deh sura kau yogi kan, ni ane bencah juga me, abang pih barai, ayo. Ini amat boleh belajar ni lihat cakrika, ini mah. Yuba yang sesuatu yang kacang kacang itu, dari lima dua ini jilid ni dia tak boleh. Jadi seku benda ni seku benda ni seraga balai lo mih. Yuba yang sesuatu yang kacang kacang itu, dari lima dua ini jilid ni dia tak boleh.
ญาติมาจีนนี่ได้ตะบอเลยสระบาจีบาจีดาแลไม่เสียชื่อองค์มาจีได้กระดักตะคู่ชื่อมายีจีได้ต้องหมดมั่นจีได้มั่นสุได้กระดักตะคู่ชื่อมายีสุได้กระดักตะคู่ชื่อมาดังนั้นยีจีนี่ได้มั่นนี่ก็จีนี่ได้สัตว์นี่ก็ပြောလို့ရပါจีတော့จีได้บาจีมั่นไม่ตีผู้สิ่งปုံซันไม่จับกูดินี่มาจีนี่ได้ตะบอเลยบายะจีหมดตะบอเลยโหลไม่တော့ดัจจีเลบาโตยะ ကြည်လင်မှုသဘောပဲအဲ့ဒီဓာကြီးလေးပါးကဘယ်လိုဓာကြီးလေးပါးလဲလို့မေးတော့ရူပဘိကတာရဟယူပါယုံရှေ့ရှုရိုက်ခါခြင်းကထိုက်တန်နေတဲ့ဓာကြီးလေးပါးတို့ရဲ့ကြည်လင်နေတဲ့သဘောလေးတဲ့ဒီတော့အဲ့ဒီကြည်လင်တဲ့ဓာကြီးလေးကြည်လင်နေတဲ့သဘောဆိုတာကဘယ်ဓာကြီးလေးပါးလဲလို့မေးတော့ကလတ်တူဓာကြီးလေးပါးကိုပြောပါတယ်ကလတ်ပြကလတ်ကွဲဓာကြီးလေးပါးကိုမဆုလို့ဘူးနော် မိမိသိသိနေတဲ့သက္ကုတ္တကကလအတွင်းမှာဘာဝင်နေတဲ့ကလတုဓာကြီးလေးပါတို့ဤကြီးလင်းနေတဲ့သဘောလေးကိုပဲသက္ကုတ္တကလို့ခေါ်တယ်ဒုသက္ကုတ္တကယူပါယုံရှိရှိရိုက်ခန့်ခြင်းကထိုက်တန်တဲ့သဘောလေးရှိတယ်အဲ့ဒီသဘောကိုယောဂီပုဂ္ဂိုလ်ကမြင်အောင်ကြည့်ရပါတယ်ဤရှုပ်ွယ်ကတော့အတိတ်ကြောင့်နဲ့ဘာမှမဆိုင်ဘူးနောက်ရှုပ်ွယ်တခုရှိတယ်ဓာတုကမ္မတာနိဒါနကမ္မသမုဋ္ဌာနဗုဒ္ဓ
Kama dana ni anjauin kan si ni dek. Kama namu dana ganjau si bolah dek. Muda pada dek lekana budiu dadi lewa ko. Jilin sedat dek da boli ko saku ajilu kore. Yuba yang kau milore suraga jiluba. Lupa le lura luka nafi le naga namja pichin jare suyi. Tuh lura luka buah ma yuba yang kau ma baula panir. Naga namja buah ma kau yuba yang ma baula panir. Abau agunung kau dua dah memoye asyik dekuk kau le dua dah memohu ajaunwe ma baula. Yuba yang kau dua dah memohu le ajaunwe le takat ajaunja jare dekuk. Na ajaunja jare dekuk garo. ตะคันเตียนบ่นี่ตะชั่วตะชั่วปกโกเมียกชวยอ๋อซึ้งเกตวาวินตออี้อซิ่งเลโกบ่หมู่ปิ๊ดบ่แม่ม้อเดสิทธิ์ทาบ่ชื่อจักบ่ล่ะชื่อนี่แหละมณีเดบ้าเลโกแหละนีออนลุ่ยะมาจีนะเดฮ้อบ่ล่ะมะแม้เดเมียนลุ่ยแหละแม้ออนลุ่ยะมาจีนะเดมะแม้เดเมียนคงแหละแม้ออนยุ่ลุ่ยะมาจีนะเดจีนะดอบ่ผิดล่ะชวยถั่วละบิซอยิงสีจาล่ะเฮ็ดบ่ล่ะ ဘာမှအမဲကြောင့်ကြီးခင်ကုန်ပြီအဲ့ဒီပုံစံလိုပေါ့လေဒီအယောင်အစင်းနဲ့ပတ်သက်ပြီးတွေ့တာမေမောနေတဲ့စိတ်ထားရှိတဲ့တချို့ပုံကောင်များရှိကြပါတယ်အဲ့ဒီပုံကိုတွေကဒီအယောင်အစင်းလေးအပေါ်မှာတွေ့တာမေမောတဲ့စိတ်ထားဖြစ်ကံကြီးကိုတခါတည်းထူတော်မိကြတယ်အဲ့ဒီလိုထူတော်မြတ်ပုံကိုတွေလည်းရှိတယ်အဲ့ဒီလိုပုံကောင်တွေလည်းရည်ရတာတစ်ခုပါတယ်နော်ဒီတော့ဒီနေရာမှာပြောနေတာက ယူပါယုံကိုမြင်တွေ့လို့တဲ့မိမိနှိမ့်ချနေတဲ့ယူပါယုံပေါ့နော်ရွှေအောင်ဆင်းဝဝင့်နေတဲ့ယူပါယုံပဲဆိုကြတော့ရွှေအောင်ဆင်းဝဝင့်နေတဲ့ဒီယူပါယုံကိုမြင်လို့တဲ့သဘောကဘာလဲကာမတဏ္ဏထိုကာမတဏ္ဏကိုအကြောင်းရင်းခံနေတယ်ဆိုတာကရွှေအောင်ဆင်းဝဝင့်နေတဲ့ယူပါယုံကဘယ်မှာတည်ရှိမှလဲလို့မေးတော့လူတော်လူကောင်းဘဝနှကောင်းနှမြဘဝမှာတည်ရှိမဲ့ယူပါယုံပဲနော် ထိုယူပါယုံပေါ်မှာတွေ့တယ်မေမောနေတဲ့ကာမတဏှာဒီလူတော်လူကောင်းနှက်မြလို့အတိမတ်မှုအဝိဇ္ဇာအပေါ်မှာအခြေဆိုင်လျက်ရှင်နေတယ်တွေ့တယ်မေမောမှုတဏှာကရင့်ကျက်လာခဲ့ရင်ဥပါဒံအဆင့်ကုသွားတယ်ပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသုံးခုပဲအကြောင်းရင်းသုံးခုကအခြေခံပြီးတော့ဘာလို့လဲကံကိုထူထောင်လိုက်တယ်ဘုရားကိုပန်းလှူတယ်ဆင်းပြီးလှူတယ်ရွှေအောင်ဆင်းလို့ဝါဝင်းကျင်တဲ့အတွက်သကွ
ตัวนี้ขนาดนี้อันนี้เนี่ยอนิจจังเนี่ยดิ မြင်တွေ့လို့တဲ့ကာမတဏှာနဲ့အကြောင်းရင်းခံရှိတဲ့တဏှီဩဝိဇ္ဇာတဏှာဥပါဒဏ်နဲ့အကြောင်းရင်းခံရှိနေတဲ့သင်္ခါရကံကြောင့်ဖြစ်ပေါ်လာတဲ့တတိလေးပါဟောဒီလိုဆိုလို့ရှိရင်အဲ့ဒီသင်္ခါရကံကိုရှာဖွေတွေ့ရှိပြီဆိုကြတော့နော်ကိုနေ့ကသကဝဘာနိပြကိုလှူဒါန်းလိုက်တဲ့ကုသိုလ်စေတနာဥစုကြောင့်ဖြစ်ပေါ်လာတဲ့ကာမတတိကိုမြင်ပြီးထိုကာမတတိကြောင့်
ထိုလူတော်လူကောင်းနှကောင်းနှမြခေါ်ဆိုအပ်တဲ့ဘဝမှာတည်ရှိတဲ့စက္ကုဒန္တကကလဆွကြတော့နော်အဲဒီစက္ကုဒန္တကကလထဲမှာပါဝင်နေတဲ့တတိလေးပါးကိုလှမ်းပြီးမြအောင်သိစီပါသိစီလိုက်တဲ့အချိန်ကမှဒီကမ္မတတိကြောင့်ဒီတတိလေးပါးတို့ကထင်ရှားဖြစ်ဤမဖြစ်ဤကိုဂျိမ်းဖာမြတ်စွာဘုရားကဆက်စစ်ကြည့်ပါထင်ရှားဖြစ်ပြီဆိုတာကိုညာကမိမိဘယ်လိုမြင်မလဲစိတ်ကြံစိတ်ခါရုပ်တဲ့တဘာဝဖြစ
အဲ့ဒီအချိန်ခါကျတော့မှဒီတတိလေးပါတို့ရဲ့ကြီးလေးနေတဲ့သဘာဝလေးတစ်ခုကိုဆက်ပြီးကြည့်လိုက်တော့အဲ့ဒီအဓိပ္ပာယ်စုံသွားမယ်တန်တုကမ္မန္တဏိဒါနာကာမသမုဋ္ဌာနာဘုဒ္ဓပဒါဒါလက္ခဏာစက်ကိုတန်တုကမ္မန္တဏိဒါနာကာမသမုဋ္ဌာနာဘုဒ္ဓပဒါဒါလက္ခဏာယူပါယုံကိုမြင်လို့ဒီကာမတဏှာလေးအကြောင်းရင်းခံရှိတော့ကံကြောင့်ဖြစ်ပေါ်၍လာတော့တတိလေးပါတို့ကိုကြီးလင်းစေတတ်သောသဘောလ
ပရိသတ်သမုပ္ပါဒဘောတရားနဲ့ကြောင်းကျဆက်နံမနေဘူးလားဆက်နံနေတယ်ဒါကြောင့်ဒီလိုတကြွတကြွရှုပ်ပါလေးတွေကိုအခြေခံပြီးတော့ဘိဇယပရိကညံကိုရရှိပြီးတဲ့အချိန်ခါကြမှာအကျိုးအကျိုးယောဂီများကိုဒီလက္ခဏာတတ်ပြီဆိုဗရာဗရာဌာနီအဖြစ်ယုတ်ဒီနံနေသိသိဖုံကိုဒီဌာနမှာတင်ပြပါတယ်တော်တော်တကြွယောဂီများမှာတော့ပရိသတ်သမုပ္ပါဒကိုလှမ်းကြည့်တဲ့အပိုင်းမှာအခက်အခဲတွေကများစွာရှိလာပြီရှိလာတဲ့
ပြည့်စုံပရိက္ခဉာဏ်ကုန်မကူမီမှာပဲလက္ခဏာရတ္တပိစ္ဆုပရပရဌာနိယဖြင့်ယုတ်တည်နန္ဒီကိုသိသိဖို့ကိုသင်ပေးပါတယ်အဲဒီတော့သင်ပေးတဲ့အပိုင်းမှာအခုလိုပေါ့အတိတ်ကအကြောင်းကျိုးဆက်နွယ်မှုအတိတ်ကအကြောင်းတရားတွေနဲ့အကြောင်းကျိုးဆက်နွယ်နေတဲ့ရှုွက်တချို့ကိုတော့ချမ်းလတ်ထားခဲ့ရတယ်ဘာဖြစ်လို့လဲသူမှမရှုတတ်သေးတာပဲမရှုတတ်သေးတဲ့ချမ်းလတ်ထားခဲ့ပြီးတော့နောက်တစ်ချ
ကျောင်းတရားကိုဒသင့်တက်ပြီးသင်းစီပုံရံသင်ပေးရတယ်သင်ပေးပြီတဲ့အချိန်ခါကျတော့မှသင်းစီလို့အောင်မြင်ပြီဆိုကြပါစို့နော်ဗိဇာသမုပ္ပါရှုပ်ွက်တွေကိုလက်တွေ့ရှုနိုင်ပြီဆိုတဲ့အချိန်ခါကျတော့မှတဖန်ထပ်မှန်ပြီးတော့ဒီလက္ခဏာရတာဘုသူဘုရားပရဒဏ်ရှုွက်ွက်ကိုထပ်ပြီးသင်းစီပုံရံသင်ပေးရပြန်တဲ့သူကြတော့နှစ်ကြိမ်တိုင်တိုင်သင်ရတယ်နော်အဲဒီတော့အဲဒီလိုသင်းစီပြီးတဲ့အချိန်
ဖြစ်ပါပါတယ်ယုတ်လည်းမသိသေးဘူးနန်းလည်းမသိသေးဘူးအဋိဌာကကိုမရှုကောင်းဘူးဆိုတော့ဘုံသွင်းမှုကလက်ခံထားတဲ့အတွက်နည်းနည်းထပ်ပြောမယ်ဆိုရင်ပေါ့ဘုရားရဲ့ယုတ်ကိုတာဝကရေရှုလို့မရဘူးလို့လက်ခံထားတဲ့အတွက်ဘုရားဟောတဲ့ယုတ်လည်းမသိဘူးဘုရားရဲ့နန်းတရားကိုတာဝကရေရှုမရပါဘူးလို့လက်ခံထားတဲ့အတွက်ဘုရားဟောတဲ့နန်းတရားလည်းမသိဘူး အတိတ်ကကောမရှိကောင်းပါဘူးပြစ္ဆုတ်ပံတဲ့တဲ့ကောတာဝိပဿနာဆိုတာရှုရပါတယ်ဆိုတော့ဘုံသွင်းမှုကိုလက်ခံထားတဲ့အတွက်အတိတ်ကြောင့်တရားကြောင့်ပြစ္ဆုတ်ပံအကြောင်းတရားဖြစ်ဖို့ပြစ္ဆုတ်ပံအကြောင်းတရားကြောင့်အနာကအကျိုးတရားဖြစ်ဖို့ဆိုတဲ့အကြောင်းကျိုးဆက်နွယ်မှုပရိသတ်သမုပ္ပါဒ်လည်းမသိဘူးအဲ့ဒီတော့မသိတာတွေတဘောကြီးထန်တာတွေပုဂ္ဂိုလ်ရဲ့တန်တမ်းမှာကမဏန်းကြောင့်အတွ
ဒါပေမျိုးသမ္မာသမ္ဗုဒ္ဓဘုရားရှင်တို့ရဲ့အရာကိုတက်ပြီးပြောနေတယ်ဆိုပြီးဒီလိုဝေဖန်ကြတယ်အဲဒီလိုဝေဖန်တဲ့ပုဂ္ဂိုလ်တွေကိုတဖန်ပြန်ပြီးဘုန်းကြီးတို့ဘက်ကပြန်ကြည့်လိုက်တော့ဘယ်လိုဖြစ်လာလဲဘုရားရှင်ဒီလေးသိခြင်းနဲ့ကမ္ဘာတည်းတဲ့ဘာရမီဖြစ်ပြီးမှဟောထားတဲ့တရားတွေကကျုလို့မရဘူးဆိုတော့လေးသိခြင်းနဲ့ကမ္ဘာတည်းတဲ့ဘာရမီဖြစ်ပြီးတော့ ตุตตะตะตุเตียฮ้อตัวเนี่ยตาวกะนี่อัตตะมโหภูโซเนี่ยอนิเมณีไม่ပြောတော့เลยပြောတကယ်တော့ဖြစ်မနေဘူးล่ะဖြစ်နေတယ်ဘာဖြစ်လို့လဲဘုရားဟောတဲ့ยุคကရှုလို့မရဘူးဘုရားဟောတဲ့นังကရှုလို့မရဘူးဘုရားကလည်းဒီยุคဒီนังကလက်ရွေတခြားยุคนันရှိပါသေးတယ်ဆိုပြီးနှစ်မျိုးခွဲဟောတော့တယ်ဆိုရင်တော့ဒါထားလိုက်တော့ခုလို့ခွဲဟောတာလဲစပြီးမှာမရှိပြန်ဘူးကြောင့်ကျန်တဲ့မှုပရိသတ်မှုဘဘကိုလည်းဘုရားရှင
ဟုတ်လိုက်တဲ့အတွက်ဒီကြောင့်ကျဆွနေမှုတဘောကလည်းအတိတ်နာကနေဂိမ့်ပြီမလို့မှနားလည်နိုင်တဲ့ဓမ္မတဘောပါမဟုတ်ဘူးအတိတ်ကြောင့်ဒီအကြောင်းပြဆိုပါအကျိုးတရားဖြစ်ပုံကိုသိခြင်းအတိတ်ကိုလှမ်းရှုမှအသာလှမ်းအတိတ်ကြောင့်ဒီအကြောင်းပြဆိုပါအကျိုးဖြစ်ပုံသိမယ်အတိတ်ကိုလှမ်းရှုတဲ့အပိုင်းမှာလည်းရှုုံနဲ့မသိနိုင်ပါဘူးအတိတ်က
ဝိဇ္ဇာနဲ့ဥပါဒတိခရကံဆိုတဲ့အကြောင်းတရားတွေကိုဒိဋ္ဌိနိုင်ပါမှထိုတင်္ခါရကံတိကြောင့်ဒီဘဝမှာယုံနာသင်္ချာဖြစ်မဖြစ်ကိုညာနဲ့ပိုင်းခြားယူနိုင်ပါမှဒါလည်းသိရှိနိုင်တဲ့သဘောတရားဖြစ်တယ်အလားတူပဲအနာဂတ်ကိုလှမ်းပြီးရှုနိုင်ပါမှတော့မဟုတ်အနာဂတ်မှာတည်ရှိနေတဲ့ပရမတ္ထဒါသလို့ခေါ်ဆိုအပ်တဲ့ဝိညာဉ်နဲ့ယုံနဲ့လည်းနဖတ်တာဝိညာဉ်ခေါ်တဲ့ခန္
ကိုယ်တွေအတွက်အတေးအကြောင်းကြောင့်ပြစ်ဆုံးပါအကျိုးဖြစ်ဖို့ပြစ်ဆုံးပါအကြောင်းကြောင့်အနာကအကျိုးဖြစ်ပုံဆိုတဲ့ဒီအကြောင်းကျိုးဆင်းတယ်မှုတော့ဘက်ကိုဘယ်လိုမှမသိနိုင်ဘူးမသိရင်လည်းနိဗ္ဗာန်မရဘူးလို့ဘုရားကအတိအကျဟောထားပါတယ်နော်ဒါကြောင့်နည်းနည်းလေးဝိမဒနာလုပ်ငန်းခွင်နဲ့ပတ်သက်လာပြီဆိုလို့ရှိရင်တော့ဘုန်းကြီးတို့စဉ်းစားတွေးခေါ်တတ်ဖို့တော့တော်တော်လေးတော့လိုနေပ
ကျောင်းတရားကျောင်းတရားတွေလည်းသိသိပြီးပြီအကြောင်းတရားကျောင်းတရားတွေလည်းသိသိပြီးပြီဆိုရင်ချောဘုဂ္ဂိုလ်ကထိုးချင်းခံမှာဘာလို့ວ່າလဲဝိပဿနာကုလို့ရတယ်ဝိပဿနာကုတဲ့အချိန်ခံမှာဘယ်လိုကုမလဲတေတုယေယန္တာပကတဟောတိတေတုဒေနယေယန္တာပကတဟောတိတေတုဒေနသမ္မတနာအာရဝိတဗံဒေတုယေအဲဒေတုယေယန္တာပကတဟောတိသူခိဏပရိက္ခာကိစ္စတေတုဒေနသမ္မတနာအာရဝိတဗံ မိမိသိသိထားတဲ့ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနဲ့လည်းရှိပြီးဒုက္ခသစ္စာသမုဒယသစ္စာအမြင်ရနေတဲ့အကြောင်းတရားအကျိုးတရားတွေအကြောင်းကျဆွနေမှုပိဋကသမုပ္ပါဒဟောတရားတွေလည်းရှိပြီးအဲ့ဒီတရားတွေကမြားနေတော့ဘယ်တရားကနေစပြီးဥပါဒနာရှုမှလည်းလို့မဲတော့တေတုယေယတ္တပကတဟောတိဒုက္ခေနပရိက္ခာကိစ္စတိတေတုဒေနသမ္မန္တနာအာရမိတဗံတေတုထောဒုက္ခသစ္စာတရားသမုဒယသစ္စာတရားတို့တွင် ยีอัญญเตยาโตติยัตตะอัญญยอกวะสระปุคคโยอติญญะเนปากะทินชะลาจะโกติหุนติภิจะลิโกอิทุกขิณะฉัญญันตะตะลวะละกุกุปริกะหัญญะภิปัญจะอยู่ไหนจึงโตกิสสันติยอกชิเวณีจะโกอิเตนุโทถิญชะยะลวยกุยะเตยาโตไหนธัมมะตนะอนิสสะทุกขะนันตะลักขณะยะตุนันติงกะ ชูบาตงตันฉินตัมมัตตนะอหมุกก็อรหิตตะบันโจสะอัฏฐุติโจสะอัฏฐุไถไปอีเปตยากะซะยาเตนซิโลลวนกูยาญัญภิปัญชาโลลวนกูยาถินชายะยุคนังกะอะสะมิรอชุบาเตดิโลซะโลชิดิสกาลิจิมิรอคิกกะบาเปาะละวิปัตตนะสระถินชายะกะปอยากุนตาชุอะเนมะปอยินเปะโลชุมเลยโซยดิโลเปาะจะเดกูดิสกากูเปาะนิดาเบ้ป้ายหวันเล သမ္မတနာညာဘိယုံမှာပြောတဲ့စကားပါယုံလည်းမသိနာလည်းမသိအကြောင်းလည်းမသိအကျိုးလည်းမသိတဲ့ပုဂ္ဂိုလ်တွေအတွက်ပြောနေတဲ့စကားဟုတ်လားမဟုတ်ဘူးเนาะယုံနဲ့အကြောင်းကျသင်္ခါရတရားတွေကိုစနစ်တကျသိသိထပ်ပြီးတဲ့ပုဂ္ဂိုလ်အတွက်ပြောတဲ့စကားပါဘာဖြစ်လို့လဲဒုက္ခသစ္စာထဲမှာယုံတရားနဲ့တရားတွေလည်းပါတယ်သမုဒယသစ္စာအနေနဲ့မှလည်းအကြောင်းတရားအကျိုးတရားတွေအလုံးပါနေကြတယ်ပါနေတော့ဒီတရားတွေဒီလ
ကိုယ်သိသိလို့ရတယ်တရားကနေစပြီးတော့ဝိပဿနာရှုပါဆိုပြီးဒီလိုသင်ပေးတယ်စကားပါနော်ဒီလိုဆိုရင်ထင်ရှားရလွယ်ကူရာကိုသာဝိပဿနာရှုရမယ်မထင်ရှားတဲ့တရားတွေကိုမလွယ်သိသိလို့မလွယ်ဘူးတဲ့တရားတွေကိုဝိပဿနာမရှုကောင်းတော့ဘူးလားလို့မေးစရာရှိဒီချက်ကိုမဟာလီကဆရာတော်ကရှင်းထားပါတယ်နော်ပစ္စံပန္နနုပါဒဟံတေပိဥပယေနဥပ္ပထာမေတ္တဝါနဝတိတတဝါသမ္မတိတ္တဗ္ဗ ပစ္စံပန္နနောက်ပိုင်းကာလ၌ကအနုပါဒံတိပိအတိညာနှင့်မထင်လားမမြင်လားသိတဲ့ယုတ်တရားတရားတို့ကိုလည်းပဲဥပါယေနအကြောင်းဥပဒ္ဓမိအဖြစ်ဥပဒ္ဓဟာဘေတဝအတိညာနှင့်ထင်လားမြင်လားအောင်ပြုပေအနဝတိတတော်ဝအကျဉ်းအကြံမရှိကုန်စင်အောင်သာလျင်သမတိတ္တပံလက္ခဏာယိသုံးတတ်တဲ့ကဝိပဒနာရှုပါသုံးသာထိုက်ပေ၏ရှင်ပိုင်းနေစကစတာ ထင်ရှားရလောကုယတရားကနေစပြီးဝိပဿနာရှုပါလို့ပြောနေခြင်းဖြစ်ပါတယ်ထင်ရှားရလောကုယတရားတွေကိုဝိပဿနာရှုလို့ပြီးတဲ့နောက်ပိုင်းရောက်လာတဲ့အခါအတိညာမမထင်လားမမြင်လားသိတဲ့ယုတ်တရားနန္တရားတွေကိုလည်းအကြောင်းဥပ္ပဒမိအဖြစ်အတိညာနဲ့ထင်လားမြင်လားအောင်ပြုလို့၍ထိုယုတ်တရားနန္တရားပရမတ္ထတသတိကိုအကြောင်းတရားအကျိုးတရားပရမတ္ထတသတိကိုအကျွဲ့အကြံမရှိကုန်စင်အောင်ဝိပဿနာရှုပါသုံးသပ်ပါဒီလိုပြောထားတယ်
အဲ့ဒါဒီကနေ့ပတ်သက်ပြီးတော့နည်းနည်းလေးဘုန်းကြီးထပ်တော့ရှင်းဖို့လိုပါတယ်နော်အကြောင်းဥပ္ပဒမိအဖြစ်အသိဉာဏ်နဲ့ထင်လာမြင်လာအောင်ပြုလို့ရမယ်ဘယ်လိုလုပ်မလဲသမာဓိဘိက္ခွေဘာဝေထသမာဓိတောဘိက္ခွေဘိက္ခွေယထဗုဒ္ဓံပသနာတိဘိက္ခွေခြေတယံတို့သမာဓိသမာဓိကိုဘာဝေထဘောမြတ်ကြကုန်လို့သမာဓိနာသမာဓိရှိတဲ့ပုဂ္ဂိုလ်တိယထဗုဒ္ဓံမဖောက်မပြန့်ဟုတ်တိုင်းမှန်စွာ
cinta yang do, tomati go turun jah. Tomati sini deh, yang di makam dia, hodai manusia permada, dadari go, kau kau biar di bare, di dekotan. Di luar soye, permada dadah, yudia nadia dia go, makam dia, hodai manusia di boya, adat tomati di, ni ganso, ajang dia deku, macam mana? Sini deh, dah ajang ubed demi be, no? Ila yau ni go sulai lo, mada magu pipi, nani go sulai dia kah, mada magu pipi tu, bab yang lewa mana? Tamadi go biar biro, turun biar, takar sikan teku. Ani dia mana dah kah, yau dia go sulai, cingkam a, yau gamatan, sugun a bade lo, biar cingkam. Benda ni hod le, nani, dah gamatan, aje ni, dah gamatan, aje ni sobi, nani hodar, tak biar pipi, no? Ani dia mah. Ubadaya, budiyo ne ubadaya, sobiro yud loga ma, namyo si bare. Budiyo dadi leba ko hodai manzwadi yongara, tomari trong yare. Ubadaya de ko hodai manzwadi ye dwekjaro. Tomari gole trong yare, thomimi si ubadi di nire, galateko adwe ma, di si nire, dadi leba gole thakha thakha, di si bhi yare. Papsilo le. Galate sakhu dadga galabhe sojato, no? Dakwa ni lo cinta kuda dengan kelam maju tu bodi apa nak kusi le? Segu, pertama ini, abo, tizo, wayo, dagat, daji leba. Ona, ganda, rada, oza, ansen, anna, ayada, oza. Nada kuga balik, zivida, segu betara, pon itu apa nak kule? Segu. Ini dia mah, daji leba ga, amma gamcet. Wana ganda rada oza ziwida Sangku badada sura diyuk dega ubada yuk Midada yuk Daji liba ga Migan yuk pita Daji liba ga midwa bima di wana ganda rada oza asasira ubada yuk Midada yuk dia dega pipo layar Dali tu bapa punyi tap jomai no Nambar di wana Ayaw Baya ayaw leh Bisa mesim lah Payang le, tengah yang la, ini yang la, besu yang la, ho. Tengah sura atau itu dera, ini sura atau itu dera, besu sura atau itu dera. Siapa melukula? Lure. Wanire bawara le, bangga ware, besu ga ware, tengah ga ware, ho. Tengah do bandu besu do sura atau dera. Siapa melukula? Lure. Alah juga. Di kala dulu dulu mah ayam ba ayam le lo mira, daji lebaru ye, ayam eh. Anak bandane mih daji leba ye. Anna, ayah dah bah, ayah dah lalu miro, daging liba ye, ayah dah. Oza bah, asih le, daging liba tu ye, asih liba. Zimi dah, anda sih ni dah terbawa. Anda sih ni dah terbawa jero, bah lalu miro. Kalau tu yang dia di ko biang biru, cendih sengsau, bih ni dah. Anda sih ni dah terbawa liba. Eri malah daging liba ka, magam eh. Dari lewa dah masih gaya di sini dah le, masih. Nau jinin ni le, tapi apa? Baju dah le, miro. Dari sakup dada, no? Sakup aji besoja baju. Jinin le, baju dah le, lo miro. Dari lewa tu ye, jinin ni le, tapi apa? Jilo, dari lewa tu, no lah ye. Ayi, mana ganara dah? Oh, dari sini dah. Padahal dah sura diyo dia ni siyo mula, masih lo. Masih le, kanjara di. Mana ganara dah? Oh, dari sini dah. Badada sura di ubada yudego macam macam silo, dengi jenis, suci jenis, soalnya balu wal lah. Daji lepas gua biar biru, thakat thakat, dengi biar. Kalau tu, daji lepas gua thakat thakat, dengi lagi, cengkam ha. Ubada yudedi, desa desa ni, lolo tinsa labare, kaga ajang ubeli riba, no? Nalau kajar ajang ubaga, nambah de, tomari gua biar turun bolor, dalam nane sayang, no? Nada kuga. Nangamadhan dhinzire nisnega panakushi le, tungku. Phadagasa dhinzire nisnega dhaku.
ဝေနာကဇသိသိတဲ့နိစ္စနေကတက်ခုအသိသိဝိညာဉ်ကဇသိသိတဲ့နိစ္စနေကတက်ခုအဲ့ဒီနိစ္စနေ၃ခုကိုမိမိနှိမ့်ချတဲ့နိစ္စနေတက်ခုကိုစတင်ရွေးချယ်ဖို့လိုတယ်အဲ့ဒီလိုရွေးချယ်ပြီးသိသိလိုက်တဲ့အချိန်ခါမှာဘယ်တရားတွေကိုစပြီးအရင်သိသိရမလဲဖတ်တာဝေဒနာအသိညာစေနာဝိညာဉ်ခေါ်တဲ့ဖတ်တာပိစမကတရားဖတ်တာလည်း၅ခုမြောက်ရှိတယ်ဒီတရား၅ပါးကိုပထမဦးစွာစတင်သိသိဖို့လိုတယ်အဲ
yang tu orang ramai. Nampak ni kalau pergi de rumah gemetane, yoga gemetan kau deh di mimpi ramai sebila di lontong jantar. Yoga gemetan kau deh di mimpi ramai. Agaknya ni udah di mana kita kalau belok di lontong jantar lelum ni ya. Yoga kau ni dalam lontong di yang ni, tuh mau yoga kau ni dalam lontong di yang ni. Yoga gemetan deh di dalam gaya kau bicara tak kebiro. Naga gemetan kau biang deh di game so ya. Gamatan ada beri haya di gamatan masuk yang biasa dua meh. Umama lini juga hantar eh, oh berhenti katina ni dia. Berhenti katina ni dia apa ini mah? Jaga rahsia juga. Engkau tu beri rumah lade, payah hantar eh. Papa tu bapa tu dah nak dua orang, no? Tahu dah ni kau gak biru pun suka bare. Tukun suka kau di. Naga merah mai malah desa biang biru, u biru, u sang biru pun suka. Tahu dah macam solo yang garau, bab jodoh le. Tahu macam jasa ni de, nama ni ada gongsi. Tahu nama ni apa? Malaysia majuan jenah nama ni apa ni de? Jadi yang cengkam jero bapak itu ada ni downtown yau dua ni, downtown ini yang kan ini lama jauh jilid je cengkam malam agak down out kelana ini yang mabo, jilid ini ni ada ye kan jilid dua, ye kan bawa ni jilid dua, jilid suap ni ni ada mesti ada jilid dua lagi, siapa mahu wanda dua ni, wanda ro bapak ni, di jilid suap ni ni ada mesti ada dia ko ngawa orang sabila, di jilid ini ni ada ye ni ko tahu macam Udi je pun, dah makan itu kan? Sen, sen ini yang cikam ah. Pada macam sen yang cangguh, nengguin kanggong pun mana ber? Dunia sen yang cangguh tapi lo, miao lagi dapat bila? Dah makan jadi, perlu jadi, kambing jadi sudah pasal, no? Erang jadi yang cikam jadi, tu miao ni dah dah ni de. Iji ini le dah wala, mana wala? Sehingga supaya ni dia menjadi ada lesaya lah masanya. Padahal jangan si Google yang objek dia di downtown Google biar dia on the lu jadi lah. Maya rohu. Eri bukan ada macam dah yang tu. Padahal zaman waktu bangga dah nenek omelet jembe dunia zaman Google ni. Dunia zaman waktu bangga dah nenek omelet jembe dunia zaman Google ni. Dunia zaman le waktu bangga dah nenek omelet jembe seru dah zaman Google ni. Ya. Tujangga lelio jadi, ya bisa le soyo biasa jadi. Kita beramal zaman waktu bangga dah mana ini berdua zangku gaya. Dua zaman le soyo zaman beramal zaman biasa dua jadi sahaja ni lu hantar. Hei, dok dangku bersambi lo. Dengar saya roga. Yoga madangku, bayi bayi ni ni apa bayi zaman mayu ni ini ber, mati ini jadi ber. Naga madangku biang bi ini gaya le. Eri damoga ni biro, kambian jambi biasi dua re, nama ini biasi dulu. Kemudian ada beri haya di, kemudian masuk biasi dua lima. Di dalam rumah mana punya ni banyak di, dengan tu dan sih gaji bahu belum apa, macam ni mahu sebiji di lupa sotar re. Widau di mana kita dulu dia re, nama rupa beri sih re, nama ini bapa re, no. Di lo, dah halnya, yo, naga mana ni ka, mana macam apa sih gaya, balu apa ni? Yo kemudian gua biar biro. Begini apa? Umur malai dekuk ni, tengah rasa orang kat tapi seni tempat tarik. Jemu malai dekuk aku lu moyo ada cengkam ah, moyo dekak kan ni dek aduan main ni bisalu sih. Mimi mian ni ego jilai dia cengkam ah jilai biar dasua, madu ya, madu ya ada di jemu malai bilik mah mimi mian ni cengkam jenek bogo ka balu wala. Di jemu malai ego tengah tengah, moyo dek anje jere kencing dah aw bobi bobi malu gula, malu wala. Tengah tengah bulan itu, anjir jadi kencing dua bintang sen. Jilai dia kamera, ni ni dia di sini siapa boleh malu la, boleh.
Ari dame nangamadan nandia diga, madi masya pini bi soye. Yoga madango bagi mamia zwa daga daga dendi ba shuba ba donda ba. Daga daga dendi shuba donda keme soye. Daya mewa bagada nangamadan di nandia dedi alolo tensan la bali me so bi dilo penso tare. Edale ajam ube demi be daya. Ari lo ajam ube demi rego adong biu biro balu amle. Pisambana nubadhan debi ubayena ubadha bedwa nuadita dohwa tamati daba Pisambana nubayngkala naika Nubadhan debi adingane matela mamila dede yodhya nandiya dogo lebe Ubayena ajya ubadami abhye ubadha bedwa adingane tela mila abhyuze yue Nuadita dohwa ajwenja masi gose audalhya tamati daba Lekhanayin dungnan denga vipadra shubha dungka thaipe ii Dilo phunso thapar, no? Dilo Pasuna dilo phunyadra surako dika seroka duye Vindodime mahadika duye aroa deniyah maba Silin thapi phipar, no? Piyashin guru renga tayo bali roma Abri lasire abri tarana dungdama Allahun zonto Kana ngaba yudhya nandiyari ko nyada brinya dirinda brinya Bahana berinya kore, berinya nyampinya itu miopi, baca mati kebun soye. Dandra usia duka, gongkang punya, adua beluma matai jambu. Berinya nyampinya itu miopi, bami saja di bama. Dandra usia duka, gongsung belu hotare, adua. Dandra awo maju lelu lore, bogo dandi. Anawa di dadawa, dama di daba, yuna dama, dengkara dia dego, adua adjam masih gongsi o. Anisa duka, anda dalek naik, dong dan dibira, syubah dong daba, sobi jilo sumpya taba. พระองค์ดินาโรก็กุกะภิสงฆ์จัดได้อสงฆ์จัดดิภิญจันโทอสงฆ์จัดเจดีก็มาบาเรโลภิญโยเบกะเปียวเมสุยภิญโยลงมะตวนให้มุล่ะลงตวนเมนะยินสุสุโลไม่เอาอะนี่โนนิสัตตุกะนะตะลักษณะยังต้องดันติมีชุบิชุลันเดอัจฉิงคามาตอกาลีนารูปันตัมมะตะติกาลีนะอรูปันตอโทโยกะวัสระปุคคโลติกาลีนายังคะรูปันโยติยะโกตัมมะตะติลักษณะยังต้องดันติงกาชุบะต้องตะอยู่นี่เวอิ กาลีนายังคะอรูปันนันติยะโกตัมมะตะติลักษณะยังต้องดันติงกาชุบะต้องตะอยู่นี่เวอิยังคะยุทธยายังคะนันติยะโกยังคะอนิสสะลักษณะยังคะทุกขะลักษณะยังคะอนัตตะลักษณะติมิโรวิปัตตนะชุบะต้องตะยะเมตะกะสีกันตะคุนอกสีกันตะคุก็รอตอกาลีนาอิสสะตันตัมมะตะติกาลีนะเบิดาตอยอโทโยกะวัสระปุคคโล กาลีนายังคะอิสสะตังอิสสะตังขันธังงาภะโกตัมมะตะติลักษณะยังต้องดันติงกาชุบะต้องตะอยู่นี่เวอิกาลีนายังคะเบิดาขันธังงาภะโกตัมมะตะติลักษณะยังต้องดันติงกาวิปัตตนะชุบะต้องตะอยู่นี่เวอิบะผิดโลเลอิสสะตังขันธังงาภะตะตะโกวิปัตตนะชุบะโนเลไม่ญะปุญญะมะไส้ไห่มุเบิดาขันธังงาภะตะตะโกวิปัตตนะชุบะนิยมโนเลไม่ญะปุญญะมะไส้ไห่มุดังจะยังคะอิสสะตังยังคะเบิดาขันธังงาภะโกตะเล่จี อนิจจังทุกขังอนัตตะลักษณะยังต้องดันตื่นและลักษณะยังตะแลจีตื่นပြီးတော့วิปัสสนาชุบะต้องตะบาถ้ากะวิปัสสนาเนี่ยมาอลนอยิกิเดสีกันตะมัดฉิติဖြစ်ပါတယ်เนาะอิสสะตะขันธังงาภะตะตะชุบะเนี่ยแลไม่ญะปุญญะไม่ใส่ไห่มุเบิดาขันธังงาภะตะตะก็วิปัสสนาชุบะนิยมโนแลไม่ญะปุญญะไม่ใส่ไห่มุดังจะยังคะอิสสะตะยังคะเบิดาก็ชุบะเมสุเรดีอสรดีพยาหอเนี่ยนิพพานะโลเมเสียสิတော့ ဘုရားရှင်ကိုယ်တော်ရင်ကအနတ္တလက္ခဏာသုတ်တန်ဆိုတဲ့ထိုးထိုးသုတ်တန်ဒီမှာယံကိစီရူပနိဒာနာကတ္တပိစုပန္နံအစ္ဆဒံဝဘိဒဝါအစ္ဆဒဗိဒနှစ်မျိုးလုံးကိုအရှုခိုင်းလာမခိုင်းဘူးလားခိုင်းပြီရူပခန္ဓာဝိညာဉ်ခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဆိုတဲ့ခန္ဓာ၅ပါးလုံးမှာအစ္ဆဒဗိဒနှစ်မျိုးလုံးကိုအရှုခိုင်းလာမခိုင်းဘူးလားခိုင်းတယ်ဒါကတစ်ချက်ကိုယ်တတိပ္ပဏ
nubade viharadi izada vaida vagaya gaya nubade viharadi izada gaya vaida gaya namyo lungo vipadana shubo phyashin manyonja vula nyonja virina jara le ini izada wa virina tu virina nubade viharadi vaida wa virina tu virina nubade viharadi izada vaida wa virina tu virina nubade viharadi virina jara le izada vaida shubo maha vula hore ini izada wa sejden sejden nubade viharadi vaida wa sejden sejden nubade viharadi izada vaida wa sejden sejden nubade viharadi sejara wa izada vaida shubo maha vula
ဟောနေပြီစိတ်တဏှုပဒနာပိုင်းနော်ဣတိဣဇဒံဝတမေတုဓမ္မနုပတိဝိဟရတိဗိဓဝတမေတုဓမ္မနုပတိဝိဟရတိဣဇဒဗိဓဝတမေတုဓမ္မနုပတိဝိဟရတိဓမ္မသဘောတရားဒီမှာလဲဣဇဒဗိဓရှုဖို့မဟုတ်ဘူးလားဟောနေတယ်ဟောလိုက်တဲ့အမိန့်ကြလိုက်တော့ကာယနုပဒနာကယုတ်တရားကိုဥဒေပြီးဟောတယ်ဝေဒနာနုပဒနာကဝေဒနာကိုဥဒေပြီးဟောတယ်စိတ္တနုပဒနာကအတိစိတ်ကိုဥဒေပြီးဟောတယ်ဓမ္မနုပဒနာပိုင်းကြတ
ဒီတော့ဘုရားဟောတဲ့ခန္ဓာ၅ပါးနေအာနာစနဘာနေတတ္တဇေဘာနေစသည်ဖြင့်ထိုဓမ္မနုပါဒနာပိုင်းမှာလည်းမြတ်စွာဘုရားထပ်ပြီးဟောထားပါတယ်။ဒါကြောင့်ဓမ္မနုပါဒနာထဲမှာခန္ဓာ၅ပါးလဲအလုံးအကျုံးဝင်နေတယ်။အကျုံးဝင်နေတဲ့အချိန်ကကြတော့တတိပ္ပံခြင်းစဉ်အယပြောခဲ့ရင်လည်းဘုရားရှင်တွေအစ္ဆဒခန္ဓာ၅ပါးဗိဒ္ဓခန္ဓာ၅ပါးအကုန်လုံးကိုဝိပဒနာအရှုမခိုင်းဘူးလား။ရှုခိုင
ไอ้นี่อนิจจังทุกข์อนัตตะลักษณะนี้ต้องตันติชุละเนี่ยอบัยมาปิสุปามาอิสสัตตะปิฏฐะยุตตะละนันตะละอิสสัตตะตะละปิฏฐะตะละชุตะละอดิมาละอิสสัตตะตะละปิฏฐะตะละยุตตะละนันตะละชุวะละอนาคตมาละทุนนี้ละก้องชุวะบาละอลานุเมปริสัตตะมุปปะตะโบติยะเอ็งกายัตติโกละอนิจจังทุกข์อนัตตะลักษณะนี้ต้องตันติภิรวิปัสสนาชุวะไอ้นี้ชุวะก็นี้ภิรนอกซอ วิบัติญาณนี้ก็ตลอดนี้ยิ่งเจริญลาภีโซจะโซยิ่งเจริญลาภผิดตาผิดตาเองก็สิ้นเดชขณะใดมากวกๆเปียๆทีนี้ชัดๆติบิยกขณะใดมาแล้วกวกๆเปียๆทีนี้ชัดๆติบิอุปัทธิเป็นก็สนิทจะมีมีโซจะโซไอ้ขาจะโดมาตมุติยะธรรมานุปาติวากายตมะวิหะระติวยะธรรมานุปาติวากายตมะวิหะระติตมุติยะวยะธรรมานุปาติวากายตมะวิหะระติสุเรดีพ่อนี้ฮ้อนี่แหละดีชุกะเปลี่ยนยောက်ละนะ ဝိဇာသမုဒိယရူပသမုဒိယတဏှာသမုဒိယရူပသမုဒိယအာဟာရသမုဒိယရူပသမုဒိယကာမသမုဒိယရူပသမုဒိယနိဖတ္တိလက္ခဏံဝိဇာဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်ဤတဏှာဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်ဤဥပါဒံဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်အာဟာရအသင်္ခါရဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်ကံဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်ကမဇယုတ်ဤဖြစ်ခြင်းသဘောဆိုပြီးဒီမှာရှိပါတယ် ဝိဇ္ဇာဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်အဝိဇ္ဇာနဲ့ဥပါဒံသင်္ခါရဖြစ်ခြင်းကြောင့်ကမဇယုတ်ဖြစ်ပြီးဒီလိုဖြစ်မှုသဘောကိုရှုနည်းလို့ခေါ်တယ်ကမဇယုတ်ဖြစ်ခြင်းသဘောဆိုရင်ဖြစ်တဲ့သဘောလေးကိုမြင်အောင်ရှုတာကခန္ဓာတော့ဥရိယဒဥရိယဒသနာခန္ဓာအဖြစ်ဖြစ်မှုကိုမြင်အောင်ရှုခြင်းလို့ခေါ်ပါတယ်အဲဒီလိုရှုဖွယ်ကိုရှုစေလို့တဲ့အတွက်ဘုရားရှင်ကသမုဒိယဓမ
အဲ့တော့အကြောင်းအဖြစ်ဖြစ်မှုကိုရှုတယ်လို့အကြောင်းအဖြစ်ချုပ်မှုပြတ်မှုကိုလည်းရှုရပါတယ်။ပြီးစရာတော့ဝေယဒသနအကြောင်းအဖြစ်ချုပ်မှုအဲ့ဒီအပိုင်းကလည်းဘုရားရှင်ကိုယ်တော်တိုင်းကဟောထားတော့ဘယ်လိုရှုဘယ်လိုမင်းဝိဇာနိရောဓရူပနိရောဓတဏှာနိရောဓရူပနိရောဓကာမနိရောဓရူပနိရောဓဟာရနိရောဓရူပနိရောဓ วิปริณามลักษณะဆိုပြီးတော့ဒီလိုဖွင့်ထားတယ်။ငါကြည့်မယ်နော်။အဲဒီတော့ခွဲရှိမယ်ဆိုရင်အဝိဇ္ဇာချုပ်ချင်းကြောင့်ယုတ်ကမ္မဇယုတ်ချုပ်ဤတဏှာချုပ်ချင်းကြောင့်ကမ္မဇယုတ်ချုပ်ဤဥပါဒံချုပ်ချင်းကြောင့်ကမ္မဇယုတ်ချုပ်ဤတင်္ဂရချုပ်ချင်းကြောင့်ကမ္မဇယုတ်ချုပ်ဤကံချုပ်ချင်းကြောင့်ကမ္မဇယုတ်ချုပ်ဤကမ္မဇယုတ်ဤချုပ်ချင်းတော့ဒီလိုရှိတယ်။အဲဒီရှိခဲ့ကဘုန်းက
ချုပ်ချင်းဖြင့်ချုပ်တယ်လေချုပ်ဖို့နှစ်နည်းရှိတယ်နော်ချုပ်မြင်တော့ပြန်ဖြင့်ချင်းသဘောရှိတဲ့ချုပ်ညီကိုတော့ဥပါဒဏီရောဒါလို့ခေါ်တယ်ခုဘုန်းကြီးတို့သန္တာတရားနာပရိသတ်ရဲ့သန္တာမတိရှိတဲ့ယုတ်တယ်နန်းဒီဥပ္ပတိပင်တန်တန်စိတ်ပြီဆိုတာနဲ့ချုပ်သွားတာပဲပြတ်သွားတာပဲဒါပေမဲ့အကြောင်းနေကမကုန်သေးရင်ထပ်ပြီးတော့အလားတူယုံမျိုးတွေထပ်မဖြစ်ဘူးလားဖြစ်တယ်အလားတူနန္တရား
Ubada niroda lo kore. Guni yama shubha gara anubada niroda dhabo sobi atagra digari ga diri jajak puanta bahaya. No? Payaan Awidwarana ubada dengara gandu nodabham mabshita chokchimphi chokdware. Adwa.
ဝိညာဉ်နဲ့ရောက်တဲ့လည်းဖတ်တာဝိညာဉ်ခေါ်တဲ့အကျိုးတရားတွေတော့ဟုတ်ဥပါဒနဲ့ခန္ဓာ၅ပါးယုတ်တရားနန္တရားတွေရဲ့နောက်တစ်ဖန်မဖြစ်သောချုပ်ခြင်းဖြင့်ချုပ်ခြင်းမင်ကိုမြင်အောင်ရှုဖို့ဟောနေတဲ့ရှုခဲ့ဖြစ်တယ်ဆိုပြီးတော့အထက်ကရာဒီကမြတ်ကအတိအကျဖွင့်ထားတယ်ဒီတော့ဝိသရဏဥပါဒံသင်္ခါရကံဒီကနောက်တစ်ဖန်ဘယ်တော့မှမဖြစ်သောချုပ်ခြင်းဖြင့်ဘယ်ခါမှ
อรหัตตะโพอรหัตตมะอรหัตตมะอรหัตตะโพก็ไม่หมอบอยู่ล่ะไม่อยู่ได้ปุถุชนไม่ရှိได้เลยสุจะตุเนาะปุถุชนไม่ရှိนี่ได้เฉยๆจะโทอรหัตตมะยะเมอฉิงนี้ดีปุถุชนบัวก็นี่ลั่นเหมี่ยวจิเมซื้อยินปิสุบันโลပြောมล่ะอนาคตโลပြောมล่ะเบยอนาคตสุดาတော့ปาริญญาเหลียวซะเวอดิจะไม่ပြောไหนหรอกเนาะดีบัวอนาคตแล้วဖြစ်ခြင်းဖြစ်မယ်နောက်ဘัวอนาคตแล้วဖြစ်ခြင်းဖြစ်မယ်နောက်တော့ဘုတခုတော့ဘัวဆိုတဲ့อนาคตแ
ไอ้ฉิงกรรมมันลงลงชุบมันนอนตะพันไม่เพียงต่อชุบขึ้นผิดชุบมันไอ้นี่ชุบตัวได้ไอ้ฉิงกรรมจ้ะเรามาบริณีบานะสุนี่เนี่ยนอกส่วนเนี่ยยุติณณเนี่ยนอนตะพันไม่เพียงต่อชุบขึ้นผิดยติเนี่ยชุบขึ้นหมดตัวก็มีอ่องจิ การชงเช่นจากกรรมฐานยกชกอีดีชุกชัวร์นั่นคือกรรมฐานยกชกเช่นตัวบ่ได้ก็รอขณะเดียวเวียดได้แต่ขณะอันเพียงเปลี่ยนหมู่ก็มีองค์ชูเลยไม่มีชูเลยเด็กกูเล่าชื่อชูนี่เลยกรรมฐานยกตัวเย็บเปลี่ยนตัวเลยตัวบอลิงกูเลยเปลี่ยนไปรอมีองค์ชูอะไรที่เราดีชูก็กูจีมันตัวเช่นดีตัวนี้มันชูก็เทมากูก็เปลี่ยนเช่นที่อดีตนั่งก็ชูกูยังฮอร์เรมฮาวุสระเลี้ยงมันเส้นตัวเลยเทียนชามันเองกูละเทียนชามนี่เลย ตอนนี้เป็นไงโอ้ยโบยังกูทำไม่เป็นชูนี่เดี๋ยวสูดเด็กสักทีตอนนี้ไม่ทันเอเซ่เขาตัวละมั่วกูละมั่วกูเนาะไปพูดเลยกูที่มาจีบพี่ยากันแต่โมนี่อาจจะมาหนุบาดีส่วนนี้เลยไปเจ้าเนี่ยดีเทียบพี่เลยเจ้าเนี่ยเทียบพี่บอกกูเลยมีอันชูใครเนาะดีเจ้าเนี่ยดีดีเดี๋ยวเจ้าเนี่ยพี่ไม่ได้กูละพี่เนี่ยอันนั้นก็เจ้าเนี่ยดีเลยมาพี่เห็นกูละ นั่นแหละคือสิ่งที่เราไม่ใช่นั่นก็จงดีอะไรเลยพี่นั่นเลยเป็นสิ่งที่จงดีอะไรเลยอันนี้นั่นก็มีส่วนบางบางกลุ่มเนี่ยได้ใส่บีโร่ไม่ได้บุล่ะได้ใส่นี่เลยแล้วดูแบบนี้ชอบทานจ้าโร่นั่นก็เนี่ยลงลงมาใส่บุล่ะใส่นี่เลยได้จ้าตอนนี้เวลาเนี่ยมาพิจารณาอันนี้นั่นก็สุดเลยจะก็ลงเลยเทมาต้องนั่นจะคู่ไป ไม่รู้อันนี้นั่งอะไรชัวร์ไม่รู้เทมีมาเบียวเลยขาเลยดูคู่ไปอาจารย์นี่อันนี้ที่ชอบพี่อาจารย์นี่ที่ชอบพี่บอกว่าเลยชัวร์ว่าลูกฮอดละมั่วกูละฮอดอาจารย์นี่อันนี้นอนเดี๋ยวฟังมาพี่ต้องชงยิ้มชงยิ้มตัวยังเลยอาจารย์นี่อันนี้นอนเดี๋ยวฟังมาพี่ต้องชงยิ้มชงยิ้มบอกว่าเลยชัวร์ว่าลูกฮอดละมั่วกูละฮอดนี่เลยได้จ้ะตอนนี้เป็นอาจารย์กูรอตอนนี้เป็นกูบอกยังไม่ส่งยินเนาะจ้าจ้าหน้าหน้าเลยอ๋อลีลาท้าฟูรอ
ဒီနေ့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 ဒ
Ini Brahmaniani ya, biar ni dek, tu mesti ko, ni ane Anisa dek, anda dah lek, naik tu, anda dah lek di demi siwar. Nanti hari ko lek, kanangaman ini berpisah, yang nanti ban ini berpisah, mimi tu ni cai dulu, siapa yang zonda on, abjad dek ko, ayu bisu biar, bare, ada ina kabisu ban, kalau tu mah insan dah beri dah, mana napa adun dek, jinjat yang siwar. Ayo show mila jengka beri satu buat engkau yang dekole aladu buat abjad dekau mian show ada. Ayo show dia bayi mah. Nyanesa ubobi wibadadi nyada nyana amia ni dek. Dia namio logo ni satu kan dah dalek naik tu dan dia mila wibadah show balu nyonya thare ada. Yunia ni abjad dekau jibe ni satu show dek. Ni satu show ni dek wibadah nyang hulat depan biar mila ni satu show ada. Aladu buat dua halu le show ada. Nada halu le show ada.
အဲယုတ်တရားနေပြည့်နေတဲ့သဘောကိုကြည့်ပြီးတော့ဒုက္ခလို့ရှုတယ်အဲဒီဒုက္ခလို့ရှုနေတဲ့ဝိပဿနာဇောဝိတိစိတ်အစဉ်ကိုလည်းတစ်ခါပြန်ပြီးတော့အနိစ္စလို့သုံးဖို့ဒုက္ခသုံးဖို့အနတ္တလို့ရှုရတယ်အဲဒီလိုရှုတဲ့ညာရောအရှုခံယုတ်နာနေကိုရောရှုနေတဲ့ဝိပဿနာညာကိုရောတစ်ခါပြန်ပြီးတော့ဝိပဿနာရှုရတယ်ဘာကြောင့်လဲအရှုခံဖြစ်တဲ့ယုတ်တိနန္ဒီကတည်းပြည့်နေတယ်အနိစ္စဒုက္ခအန
ဒီကမှာမိမိရှုနေတဲ့ဒီသင်္ခါရတရားတွေထဲမှာဇာနန်တရားတွေလည်းပါပါတယ်နော်ဇာနန်တရားတွေပါတဲ့အခါကျတော့ခုလို ဘာဝနာစိတ်ကဒီအပြည့်အာယုန်နဲ့ညီဝဆွာကပ်ပြီးဒီလာပြီးအနိစ္စဒုပ္ပဒနာညာဒုက္ခဒုပ္ပဒနာညာအနတ္တဒုပ္ပဒနာညာဒီကလည်းတော်တော်လေးရင့်ကျက်လာပြီးဆိုလို့ရှိရင်ထုတ်ဖို့ကဘာလို့ရတယ်မိမိနှိမ့်ချတဲ့ဇန်တရားတွေတက်ကမိမိနှိမ့်ချတဲ့ဇန်ကိုဥစားပေးပြီးတော့အနတ္တလက္ခဏာကိုဥစားပေးပြီးထိုးချင်းကမှရှုပါရှုွက်ဆုံးသွားခဲ့ရဲ့နော် အဲ့ဒီလိုရှုခဲ့ရင်ပါရမီအားလျော်စွာဆိုကြပါစို့မဉ္ဇဉ်ဖုန်ညာဆိုင်ပြီးပဲထားပါတော့နော်ဆဲမီဆိုလို့ရှိရင်တော့ထောပုဂ္ဂိုလ်ကဒီနိယမဒီကုဘုန်းကြီးဟောနေတဲ့ဝဋ္ဌတုတ္တမဘုရားရှင်ကတော့ဘာဖြစ်ဘာဟောနေလဲအနာဂါမိမဉ္ဇဉ်ဖုန်ညာအဋ္ဌိစိတ်ပုံကိုဟောနေပါတယ်နော်သာခေါတောဘိက္ခဝေဘိက္ခုအပိဇာဝိသမလောဘောစိတ္တတာဥပကိလေသောတိဣတိဝိတေတဝါအပိဇာဝိသမလောဘံစိတ္တတာ
ဘိဇာဝိဓမ္မလောဘဘိဇာဝိဓမ္မလောဘဒီစိတ်တတ္တသိဤဥပ္ပကိလေသတိညဉ့်နှောင်းကြောင့်ဥပ္ပကိလေတတရားဟူ၍ဣတိဤသောဝိတိနေဝသိရှိသည်ဖြစ်ပေစိတ္တသိဤဥပ္ပကိလေသတိညဉ့်နှောင်းကြောင့်ဖြစ်သောအဘိဇာဝိဓမ္မလောဘအဘိဇာဝိဓမ္မလောဘတရားကိုပဇဟေတိအနာဂါမိမညံဖုန်ညာဖြင့်ပယ်စွန့်ဤသမုစိတ္တဘာဟံဖြင့်အကျွတ်မဲ့ပယ်စွန့်ဝိပဒနာခေမယုတ်တိဏနိယ အနိစ္စချက်ဒုက္ခချက်နတ္တအချက်တွေကိုကိုယ်ကကိုယ်ဝင်ရှင်းရှင်းလင်းလင်းမြင်နေတဲ့အချိန်ကမှာဒီရင်ကအဖြစ်ဒီအဘိဇ္ဇဝိဓမ္မလောဘတရားတွေချုပ်နေတယ်ဝိပဒနာဉာဏ်ဖြစ်ခင်မှာဝိပဒနာဇောတိကကုသိုလ်ဇောဝိဓိဖြစ်တဲ့အတွက်ကုသိုလ်ဇောဝိဓိဖြစ်တဲ့အချိန်ခါမှာအကုသိုလ်ဇောတိဖြစ်ခွင့်မရဘူးနော်တရင်ကအဖြစ်ချုပ်ငင်းငင်ကြတယ်ဝိပဒနာဉာဏ်ကလည်းဒီအကုသိုလ်ဇောတိ
ပဲရှာပေးတယ်ပဲရှာလိုက်တဲ့အချိန်ကမှာပါရမီရလျော်ဆိုအနာဂါမိမေညာဖုန်ညာတဂါရဂါမိမေညာဖုန်ညာအနာဂါမိမေညာဖုန်ညာဆိုတဲ့မေညာဖုန်ညာနေရပြီဆိုကြဆိုအဲ့ဒီအချိန်ခါကျတော့မှစိတ်ဓာတ်ကိုညင်နှံစေတတ်တဲ့ညင်နှံကြောင့်ဥပ္ပကိရိတာတရားတွေအထောရိယမေတ္တရာကပဲရှာလိုက်ပြီအဲ့ဒါစိတ်ဓာတ်ညင်နှံကြောင့်ဥပ္ပကိရိတာတရားတွေကပါရီလေမှတ်ပြီးအောင်ဘုန်းကြီးထပ်ပြောမယ်နော်ဘ
Sinja ketan dima nide doda dia. Koda yanyo pwetje. Koda amyatache. Uba naha yanyo pwetje. Mekha. Duruma gongje zugo chifya chen. Palada gongdu gongbyan dulo chen. Eta nyudu somyan chen. Mesriya wondo chen. Maya lemba chen. Tadhiya gongje sinle chen. Thamba sinja ketan dima chen. Maramba chokche somyan chen. Mana mani mana chichen. Adi mana alam mama na jijen mada manyiche pamada kambu kudo do na mihiyo jen eri dia di di bale sida nyina nyo uba gili da dia di bale di lo dira di lo dia cengama di dia di go besha na yi edwa bale dale mama da wi bada na sura lene gong di che sini di jen jen jago bomya ato de bomya ato le de cengama Ariya menya punyanggu saibi, nagami menya punyanti saibi, saibaya di ubagirida, nyinanyang pide, diyariku, baisyabi pide wabi, baisyabi pide, tobogu, nanda nai, no, nanali, diya sesami ya punyi piyambiyome. Bani bani dogadi, gadi dogadi, so de, magaundo, jizin luay maafu, duze diyariku jimu. Gadi luwe mahu, magaune abeli mosure gadi yahu sude, tuan dia risiom lah, masih ramu, besar tapi pihat apa, no?
ဒါကြောင့်သဝရီကိုညှဉ်းပန်းနှိမ့်ဆက်နေတဲ့ပဏိပန်တိဒုက္ခတိကျင့်စဉ်လွဲချော်မှုဂတိဒုက္ခတိဖောက်ပြန်တဲ့အပင်လေးမဟုတ်တဲ့ဂတိကိုရောက်ရှိမှုဆိုတဲ့ဒီဆင်းရဲဒုက္ခတွေကိုရောက်အောင်ဖြစ်ပေါ်စေတတ်တဲ့တရားတွေကဒီစိတ်ဓာတ်ညှဉ်းနှောင်းကြောင့်ဥပ္ပကိလေသတရားဖြစ်တယ်။ဒီဥပ္ပကိလေသတရားတွေကိုငါပယ်ရှားမယ်ဆိုတဲ့စိတ်ဓာတ်ဖြင့်ကုလိုအပြင်းအထန်ကျိုးစ
yashi me. Kadi doga di beri bari doga di sore magong de doga di dega kwenong jo lo mata wula lo tabi eri na lo nyok bade poko ye mandama belo ajo nya di sidere to bode awosa bata de na tama na gado hodi to do yo kawa trayan do di bode piashe abo ne awosa bata de na mado malo to wiwe di to yong di ne tata dia ne tama na gado bi zon di honi pi i Dhammi avosa padadina tamanagato hoti dhammi mephunipa dhammakam hu Sarantimo diyano mjanai avosa padadina madumma lukta huyvetita yungji jenta dhadiyane Tamanagato bisondi hoti pi Dhammi avosa padadina tamanagato hoti dhammi shiyao timo diyati tangaro mya abohnai Avosa padadina madumma lukta huyvetita yungji jenta dhadiyane tamanagato bisondi hoti pi Belo mendo melo tawen di tuan le, no? Di ni amar namu pun tabare logi ya logu dra, no? Anagami banyak punya adi side tuan le bukuri, nanda mah logu dra, dra negau le di. Logu dra dra negau di bi le tu riya dra gonga, deci piambi lo, piyasi ya, gunori gu piambi lo, awmi le bomnya le. Dia gunori gu bomnya le, tengga gunori gu bomnya le. Bamyani de zo widi se isiniga gamavasra mahagudo zo widi se esin phit bare ari gamavasra mahagudo zo widi se esiniga logi dranagon phit de no da jaw di niyama logi ne logoda na khu yono ni de yongji hmu ko pya shin ga yin nyu mi ho ni de lo athakara sya ro ga phwet thar de phwet thar lite di niyama avasa patara madong malot taw win ti ni de yongji jet ne yongji de sara ba le Buddha Dhamma Sangha Gunana Yadha Vato Nyadada Asrena Isu Dena Patadena Buddha Dhamma Sangha Gunana Phyadiyya Sangha Dodo I Gongje Zudo I Phyadiyya Sangha Gongje Zudo I Buddha Dhamma Sangha Gunana Phyadiyya Sangha Sode Gongje Zudo Phyadiyya Sangha Yadha Dungvato I Gongje Zudo Go Yadha Vato Mahoma Bya Hontai Manswa Nyadada disi ni di adwajo asli na madoman lauto isu di na yuisha mu masito patari na yungji jindra diya ni Mamana gado piso i Payashi ya gong jesu Tiyado ya gong jesu Tangadaru ya gong jesu Di gong jesu dego Yadha wato nyadada Mabhau mabya hodai manzwa di re No Mabhau mabya hodai manzwa di ni re adwajo Beluma selusa lama ya, nain dek. Beluma Yuishamu masih dek. Yang jijak teradiafin, yang jini dek. Pernah tu, makan mula dekai dek. Poni ke, ini teradiam yang lego dekai dek, tengah ini. Tanda malay yasi, sejauh mana, no? Dalam le di dia ko, bimak kami poni kau ni dek. Beluma dom hidup lelu serali, ni lelu biam biam, no? Di dalam kau, tu je lalai dek, cengka mah. Duga desa dia le tu thoran, tibi. Namuriya desa dia le thoduin tiba bi Nirana desa kore nipan le thoduin tiba Mega desa kore nipan yau jang jinsin Mega desa dia le thoduin tiba bi Desa lipa lungo tiba bi no Tiba le jang chingka ma Doga desa seraga pa le Kana kana bjoni ba le no Dangkhi dina bisu barane khanda doga sura Ate ajinjo aphin Upa dhane khanda ngabadi ba desa le Doga desa Ate naga bisu ba isa da bida Onariga dukuma hina benida dura taniga kore Desa jamyo da jambi Dide upadane khana ngabadi Dukha desa Riya drogo mayin dukha desa Kule todun ti pare Madhinye le mephun Riya drogo pimala Mephipu Nandako Riya drogo mayin Tumuriya desa kule hodeh maza dire Badumuriya le Dukha desa ye ajawin Tumuriya Tidak di kanan apa juga di sana dia di amiwani kala yeji tiza acing khadya ka sabi pikir. Pikir ni selalu si ye, di bawah mah pun hidup.
Namuriya disaga ayin pidra duga disaga ayin pidra lo melaido duga disaga ayin sapirke. Eri duga disaga ni blue jam pidra lo miro namuriya disaga jam pidra. To namuriya disaga ni dilo soye diwe bua mashimala hove adi bua mashimala adi bua mashimala. Adi ga bizu bito gede namuriya disaga di bua ma duga disaga pibi. Eri bungsa fanti bi. Lanuba adik sejaga tidak ada, saya saya adik tidak ada, kemudian adik sehari jauh, saya saya adik malah juga adik sehari pun tibi. Bisa bapa bisa berdoa lagi, kemudian adik sehari jauh, nak nak malah juga adik sehari pun tibi. Ayo di tarik buku dia, suka so, no? Hey, mem pihak orang yang dua siu mana, mem yu dua lima. Ayo pihak orang yang yu juga, mem dah warga di sini nampu, pihak dah di hebat di barai lo, labi pihak mem. Kau kerengal le siu lo, ya bibi. Tunggu ada juga gua, yang niom la. Tunggu lan slow gue melan slow doa om la. Mana be? Aslina isu dina batadina. Ya dawa donya danda aslina isu dina batadina. Ya dawa dahu mani adanya dadan. Nama dedi nyami nyapi goreng mian pot pun poti mieni di adua jo. Aslina donglong mu masih do isu dina yuisha mu masih do batadina. Yang jijen radia ni temana gado biso i. Tambo masih la, tapi tambo sih dek. Kogoran tu ni bilah dia ulah kogoran sulu ya bi, di mana kogoran sulu ya bi, di dekat desa dia kogoran sulu ya deh bi. Pelu mah sulu mian bulu, tapi bukogar. Lagi ni mau tambi dek, bangun hekar, labi jujur ni bi melu. Mimi mah donglo gua mana? Madonglo dek, bapil la. Madong mahlo naik dek, yesa lo mian naik dek, adi ni ane turun ti thalo, magang la, ti gang la, na, na dekuk. Adikah mizu betul kan? Tuh mula ada sahaja diwa duga ada sahaja bungla goreng sulu ya. Diwa mizu betul ni dah. Tuh mula ada sahaja. No, naga duga ada sahaja bungla goreng sulu ya. Saya adikah mizu betul kan? Saya tuh mula ada sahaja. Saya adik mana duga ada sahaja bungla goreng sulu ya. Ayo sulu ya ni dia bego duga. Ha. Adik sudah pipi masih ramu mien berlalu cuma. Naga sudah pipi mama pipi ramu mien ramu berlalu cuma. Tuan lom ni nih, yud tuan melu, depan lah biar jenis biar fasi, mimi mana, tong tong fusi om lah, masih lah, kongkong tiga. Ani lom tiga ni nih, adi mio ko iya biro. Yada wado yada da asalina isu dina batarina. Yada wado mabah mabah homadi adak yada da turun tiga di adua jaw. Yada da nama di dina binya fia goreng mian mau tuan mau di mimi di adua jaw. Asalina donglo mu masih do isu dina yuisha mu masih do batadina yang jijah teradia ni temana kedua biso i magau mula tengkau na tembok si dua na dekuk desin telai oh mimi gua tengkau